ီတပတ်တော့အပတ်စဉ်ဖို့တင်ဆက်ပေးနေကြဖြစ်တဲ့ဘုသူဒ္ဓရပွေရာကဏ္ဍလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်အခုဘုသူဒ္ဓရပွေရာကဏ္ဍအတွက်တင်ဆက်ပေးကျင်တာကတော့အမေရိကန်ပြည်ထောင်စုရဲ့ပထမဦးဆုံးသမ္မတဖြစ်ခဲ့သူဂျော့ဝါရှင်တန်အကြောင်းပဲဖြစ်ပါတယ်ဂျော့ဝါရှင်တန်ဟာအမေရိကန်ပြည်ထောင်စုရဲ့ပထမဦးဆုံးသမ္မတဖြစ်ပါတယ်အမေရိကန်ပြည်သူလူထုက၎င်းအခြားတိုင်းတစ်ပါးတို့က၎င်းဂျော့ဝါရှင်တန်ကိုအမေရိကန်နိုင်ငံရဲ့ဖခင်ဟူတဲ့ဘွဲ့အမိနဲ့ကင်ဘွန်းတက်ခေါ်လိရှိကြပါတယ်စင်စစ်အားဖြင့်ဂျော့ဝါရှင်တန်ဟာဖခင်ကောင်းတဦးကမိမိရဲ့တားကိုပြုစုစောင့်ရှောက်တဲ့ဤသူသူရဲ့နိုင်ငံကိုပြုစုစောင့်ရှောက်ခဲ့သူဖြစ်ပါတယ်မိမိနိုင်ငံအတွက်စစ်တိုက်ရန်အရေးပေါ်လာတဲ့အခါစစ်တိုက်ခဲ့ပါတယ်။ကြီးပွားတိုးတက်ပြီးအင်အားတောင့်တင်းလာရန်ကူညီခဲ့ပါတယ်။လွတ်လပ်တဲ့အမေရိကန်ပြည်ထောင်စုတီထောင်ဂါဇာမှာအခြေအနေမတိမ်ဆောင်းရအောင်ဖိမထိန်းသိမ်းခဲ့ပြီးနိုင်ငံသားတို့နဲ့တင့်တော်တဲ့အုပ်ချုပ်ရေးဖြစ်မြောက်လာရန်အတွက်ကိုလည်းအခြေချပေးခဲ့ပါတယ်။ထို့ကြောင့်ကမ္ဘာ့သမိုင်းမှာဂျော့ဝါရှင်တန်ကဲ့သို့မိမိရဲ့တိုင်းပြည်အတွက်အကျိုးဆောင်နိုင်သူမရှိဟူ၍ဆိုရလောက်ပဲနိုင်ငံအကျိုးကိုတည်ပိုးခဲ့သူဖြစ်ပါတယ်ဂျော့ဝါရှင်တန်ငယ်စဉ်ခါကပင်မိမိရဲ့တိုင်းပြည်ကိုချစ်ခင်သူဖြစ်ပါတယ်တိုင်းပြည်အတွင်းရှိရေမြေတောတောင်တို့ကိုလည်းမြင်လို့သူဖြစ်ပါတယ်တိုင်းသူပြည်သားတို့နေထိုင်ပုံနဲ့ကျင့်သုံးတဲ့ဓလိထုံးစံတို့ကိုလည်းနှစ်သက်သူဖြစ်ပါတယ်ဝါရှင်တန်ဟာထိုးရများထက်တိုင်းသူပြည်သားတို့မှာရှိတဲ့လွတ်လပ်မှုကိုလူလားတဲ့စိတ်ဓာတ်နဲ့ထိုလွတ်လပ်မှုကိုကာကွယ်လိုတဲ့တပ်တီတို့ကိုအမျက်နှိုးဆုံးဖြစ်ပါတယ်။ဂျော့ဝါရှင်တန်ကိုဗာဂျီးနီးယားပြည်နယ်ဝိတ်ဖီလေရောမှာ1932ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မှာဖွားမြင်ပါတယ်။မျိုးရိုးအဖျင်းလဲမြေပိုင်ရှင်များဖြစ်ပြီးပစ္စည်းကျွယ်ဝကြပါတယ်။ဖခင်ဖြစ်သူAugustine Washington မှာအိမ်တော်28ပြီးပရမအိမ်တော်နဲ့တား3ယောက်တမီး1ယောက်ကျန်ရစ်ခဲ့ပါတယ်။ဂျော့ဝါရှင်တန်ကဒုတိယအိမ်တော်နဲ့ရတဲ့တားဦးဖြစ်ပါတယ်။ဂျော့ဝါရှင်တန်မှာညီ3ယောက်နဲ့ညီမ2ယောက်ရှိပါတယ်။အသက်17နှစ်အရွယ်ဖခင်ကွယ်လွန်ခဲ့ရာမိခင်အုတ်ထိန်မှုနဲ့ကြီးပြင်းလာရပါတယ်။ဂျော့ကိုမွေးပြီးနောက်မကြာမီသူ့ရဲ့မိဘတို့ဟာရေပဟန်နောက်မြကန်းရှိဖယ်ရီဖမ်းဆိုင်ခင်းတို့ပြောင်းရွှေ့နေထိုင်ကြပါလေဂျော့ဝါရှင်တန်ဟာကျောင်းမှာစာကိုစနစ်ကျစွာသင်ကြားခဲ့ရတာမဟုတ်ပါဘူးမြေတိုင်းပညာဘက်မှာဝါသနာပါသဖြင့်ကနန်းသင်ချာကိုအထူးစုစိုက်သင်ကြားခဲ့ပါလေအသက်16နှစ်အရွယ်မှာအကူတော်သူလော်ရန်ဝါရှင်တန်မှတဆင့်လော့ဒ်ဖယ်ဖက်ဆိုသူမြေပိုင်ရှင်နဲ့ဆက်သွယ်တည်ကျွမ်းရသဖြင့်ထိုမြေပိုင်ရှင်ထံမှမြေတိုင်းစည်ရေးအလုပ်ကိုရရှိပါတယ်။ဂျော့ဝါရှင်တန်ဟာလော့ဒ်ဖယ်ဖက်ထံမှအခကြေးငွေရရှိတဲ့အပြင်ညီအားလုပ်ငန်းမှာငွေရင်းနှီးထက်ဝင်ခွင့်ကိုလည်းရရှိခဲ့ပါတယ်။1952ခုနှစ်မှာလော်ရင်ဟာမကြမ်းမမာသဖြင့်အနောက်အိန္ဒိယကျွန်းစုရှိဘာဘီရိုးကျွန်းသို့တွားရောက်နေထိုင်ရာဂျော့ဝါရှင်တန်လည်းလိုက်ပါတွားရပါတယ်။ထိုကျွန်းသို့အသွားမှာဂျော့ဝါရှင်တန်ဟာကြောက်ပေါက်ခဲ့ပြီးလော်ရင်ရဲ့ယောဂါမှာလည်းမတက်တာခဲ့ပါဘူးထို့ကြောင့်လော်ရင်ပိုင်ဗာဂျီးနီးယားပြည်နယ်ရှိမောင့်ဘာနွန်နေအိမ်သို့ပြန်လာကြပါတယ်မကြာမီလော်ရင်သေဆုံးသွားရာသူပိုင်တဲ့မောင့်ဘာနွန်ချမ်းမြေကိုဂျော့ဝါရှင်တန်ကဆက်ခံရရှိပါတယ်ထို့သောအပြင်ဂျော့ဝါရှင်တန်ဟာမြေပိုင်ရှင်တဦးဖြစ်လာခဲ့ပါတယ်1953ခုနှစ်မှာပြင်သစ်တို့ဟာအိုဟိုင်ယိုကုမ္ပဏီပိုင်နယ်မြေကိုထိပါလာကြရာဗာဂျီးနီးယားဘရင်ခံကဂျော့ဝါရှင်တန်အားနယ်ကြားမှာအငင်းပွားတဲ့ကိစ္စကိုတွားရောက်စုံစမ်းရန်ရွေးချယ်ဆေလွတ်ပါတယ်ထိုစဉ်ခါကဂျော့ဝါရှင်တန်ဟာအသက်21နှစ်အရွယ်ရှိပြီးဗာဂျီးနီးယားတပ်ဖွဲ့မှဗိုလ်မှူးအဆင့်နဲ့စစ်မှုထမ်းလျက်ရှိပါတယ်ပြင်သစ်တို့ဟာကုမ္ပဏီပိုင်နဲ့ထဲမှပြန်လည်ဆုတ်ခွာရငင်းဆူကြကြောင်းအစီရင်ခံတဲ့အခါမှာဘရင်ခံဟာဝါရှင်တန်ကိုဒုတိယဗိုလ်မှူးကြီးအဆင့်သို့တိုးမြင့်ခံထားပြီးပြင်သစ်တို့ကိုနှိမ်နင်းရန်တာဝန်ပေးရပါတယ်ထို့ကြောင့်1954ခုနှစ်မှာ
ဒုတိယဗိုလ်မှူးကြီးဝါရှင်တန်ဟာဗာဂျီးနီးယားတပ်ဖွဲ့တပ်ဖွဲ့ကိုခေါင်းဆောင်ပြီးပြင်သစ်တို့ကိုခြိတက်တိုက်ခိုက်ပါတယ်။သူ့ရာမှာဝါရှင်တန်ရဲ့တပ်ဖွဲ့မှာလက်နက်ပစ္စည်းအင်အားမပြည့်စုံတဲ့အတွက်ကြောင့်ရေးနှိမ့်ငဲ့ပါတယ်။တပန်1955ခုနှစ်မှာဝါရှင်တန်ဟာဗြိတိရှ်ဗိုလ်ချုပ်ဘရက်ဒေါ်နဲ့အတူပြင်သစ်တို့ကိုတိုက်ခိုက်ရန်အတွက်လိုက်ပါခဲ့ပါတယ်။ပြင်သစ်တို့ဘက်မှတိုင်းရင်းသားရက်အိန္ဒိယတို့ကကူညီတိုက်ခိုက်ကြပါတယ်။ထို့ကြောင့်ပြင်သစ်တပ်များဟာတော်ရင်ပုံ၍တိုက်ခိုက်နည်းကိုကျွမ်းကျင်တဲ့ရက်အိန္ဒိယတို့ရဲ့အကူအညီနဲ့ဗြိတိရှ်တပ်များကိုရုတ်တရက်ဝင်ရောက်တိုက်ခိုက်ရာဗိုလ်ချုပ်ဘရက်ဒေါ်ဟာပြင်းထန်စွာဒဏ်ရာရပြီးတပ်လည်းပြတ်ပါတယ်။ရာရှိစစ်ဗိုလ်များမှဝါရှင်တန်တူဦးတဲ့အသက်မသေးပဲလွတ်မြောက်ခဲ့ပါတယ်။ထို့နောက်ဝါရှင်တန်ကိုဗိုလ်မှူးကြီးရာဒူးတို့တိုးမြင့်လျက်ဗာဂျီးနီးယားတပ်မှာတင်နာပဋိအဖြစ်ခတ်ပါတယ်။သုံးနှစ်မြောက်စစ်မှုထမ်းပြီးနောက်1958ခုနှစ်မှာရာဒူးမှနှုတ်ထွက်ခဲ့ပါတယ်။1959ခုနှစ်ဇန်နဝါရီလမှာဝါရှင်တန်ဟာပစ္စည်းကျွဲဝတဲ့မာသာကက်စတစ်ဆိုသူမုတ်ဆိုးမှတဦးနဲ့လက်ထပ်ခဲ့ပါတယ်။15နှစ်မြောက်မြေပိုင်ရှင်အဖြစ်နဲ့၎င်းဗာဂျီးနီးယားနေကောင်စီအဖွဲ့ဝင်ဖြစ်၎င်းဤချမ်းစွာနေထိုင်ပါလေထိုအချိန်မှာဗြိတိရှ်အစိုးရနဲ့အမေရိကတိုက်ရှိကိုလိုနီတို့ဟာအခွန်ကောက်တဲ့ကိစ္စနဲ့ဆက်လင်းပြီးမတင့်မတင့်ဖြစ်လာကြပါလေရင်းတို့တစ်ဖက်နဲ့တစ်ဖက်ဆက်ဆံရေးတင်းမာလျက်ရှိစဉ်ဘော့စတွန်မြို့၌လက်ဖက်ချောက်အရေးခင်းဖြစ်ပွားခြင်းအပြင်အမေရိကန်လွတ်လပ်ရေးစစ်ပွဲကိုအစပြုခဲ့ပါလေဂျော့ဝါရှင်တန်ဟာလွတ်လပ်မှုကိုမျက်နှာသူတူဖြစ်သောကြောင့်ဗြိတိရှ်အစိုးရရဲ့ချုပ်ချယ်ခြင်းကိုတိုက်ဖြတ်ရန်ဗာဂျီးနီးယားပြည်နယ်ဘက်မှစစ်သားများစုဆောင်၍အေးရှိကအသင့်ဖြစ်စေရန်လေ့ကျင့်ပေးထားပါသည်1954ခုမှာဖီလာဒဲဖီးယားမြို့မှာကျင်းပတဲ့ပထမဦးဆုံးကိုလိုနီကိုယ်စားလှယ်များညီလာခံသူဗာဂျီးနီးယားနယ်မှဝါရှင်တန်အားရွေးချယ်ဆီလွတ်ခဲ့ပါသည်တပန်1955ခုနှစ်မှာကျင်းပတဲ့ဒုတိယညီလာခံမှာဂျော့ဝါရှင်တန်ကိုအမေရိကန်ကိုလိုနီတပ်ပေါင်းစုရဲ့တင်နာပဋိအဖြစ်သဘောတူခန့်အပ်ကြပါတယ်။ထိုစဉ်အခါကကိုလိုနီတပ်ပေါင်းစုမှပါဝင်ကြသူတို့မှတိုက်ခိုက်ရေးမှကျင်သားမရှိတဲ့လက်သမားများဖြစ်ပါတယ်။လက်နက်နဲ့ရိတ်ခါပစ္စည်းလည်းမပြည့်စုံတဲ့အပြင်ကိုလိုနီများဆိုင်ရာကွန်ကရစ်အဖွဲ့ကိုလည်းအားမကိုရပါဘူး။ထို့ကြောင့်စစ်တပ်ကိုခေါင်းဆောင်ပြီးဗြိတိန်နိုင်ငံမှကျင်သားရပြီးသားစစ်တပ်များနဲ့ရင်ဆိုင်တိုက်ခိုက်ရမည်မှာမလွယ်ကူပါဘူး။သို့တော်လည်းဝါရှင်တန်ဟာကိုလိုနီတပ်ပေါင်းစုကိုမိမိအလိုရှိသောအခြေအနေမျိုးသို့ရောက်ရန်စိတ်ရှိစွာပြုပြင်ခဲ့ပါသည်။1956ခုမှာအမေရိကန်စစ်တပ်ဟာဘော့စတွန်မြို့ကိုဗြိတိရှ်တို့လက်မှပြန်ပြီးသိမ်းပိုက်နိုင်ခဲ့ပါသည်။ရင်းတို့အောင်ပွဲရခဲ့သဖြင့်ဝါရှင်တန်ဟာသူရဲကောင်းအာဇာနည်အဖြစ်ထင်ရှားလာပါသည်။1958ခုမှာပြင်သစ်တို့ဟာအမေရိကန်တပ်များဘက်မှဝင်ရောက်ကူညီကြပါလေ။နောက်ဆုံး1981ခုနှစ်မှာယော့တောင်းမြို့မှာတက်ဆွဲလျက်ရှိတဲ့လော့ခွန်ဘောလစ်ဦးစီးတဲ့ဗြိတိရှ်တပ်များဟာဂျော့ဝါရှင်တန်ထံလက်နက်ချအညံ့ခံရပါလေ။ယော့တောင်းတိုက်ပွဲဟာအမေရိကန်လွတ်လပ်ရေးစစ်ပွဲအရှုံးအနိုင်ကိုဆုံးဖြတ်တဲ့တိုက်ပွဲဖြစ်လို့1983ခုနှစ်မှာထိုစစ်ပွဲပြီးဆုံးပါလေ။စစ်ပွဲပြီးမှာဝါရှင်တန်ဟာမောင့်ဘာနွန်ရှိမိမိနေအိမ်ကိုပြန်ပြီးလုပ်ငန်းများကိုစီမံခန့်ခွဲလျက်ချမ်းမြေ့စွာနေထိုင်ခဲ့ပါတယ်။ထိုအချိန်မှာအမေရိကန်ကိုလိုနီနယ်များဟာလွတ်လပ်ရေးရပြီးဖြစ်တော်လဲအုပ်ချုပ်ရေးမှာချိန်မကျဘဲရှိပြီးဘိုးအစိုးရမှလည်းဩဇာကင်းမဲ့လျက်ရှိပါတယ်။ဒါကြောင့်ဝါရှင်တန်ဟာချိန်မကျဖြစ်နေတဲ့တိုင်းပြည်အရေးအတွက်နိုင်ငံရေးတဲ့သူပြန်ဝင်ခဲ့ရပြန်ပါတယ်။ဝါရှင်တန်အမေရိကန်ကိုလိုနီများမှအုပ်ချုပ်ရေးဘက်မှအင်အားတောင့်တင်းသောဘူအစိုးရမျိုးနဲ့ဗန္နာရေးဘက်မှအခြေခံကောင်းတဲ့စနစ်မျိုးလိုအပ်ကြောင်းထုတ်ဖော်ပြဆိုပြီးလျှင်အကူအညီပေးနိုင်သူများထံမှအကူအညီတောင်းပါတယ်။ထို့ကြောင့်အုပ်ချုပ်ရေးကိုအသစ်ပြုပြင်ရန်တက်ဆွမ်းသူများရဲ့အကူအညီနဲ့ဆောင်ရွက်ပြီးအုပ်ချုပ်ရေးအခြေခံဥပဒေသစ်ကိုအမေရိကန်ပြည်နယ်များအားလုံးကလက်ခံဆောင်ရွက်ရန်ကြိုးစားပါတယ်။ဝါရှင်တန်ရဲ့ကြိုးစားမှုကြောင့်ပြည်နယ်များကထိုအုပ်ချုပ်ရေးအခြေခံဥပဒေသစ်ကိုလက်ခံခဲ့ကြပြီးဝါရှင်တန်ကိုလည်းထိုဥပဒေသစ်အရ
1989 ခုနှစ်မှာပြည်ထောင်စုအစိုးရရဲ့ပထမဦးဆုံးသမ္မတအဖြစ်တင်မြှောက်ကြပါတယ်။1993ခုနှစ်မှာသမ္မတအဖြစ်ဒုတိယအကြိမ်ထပ်မံရွေးခံရပြီးနောက်တတိယအကြိမ်မြောက်ထပ်မံရွေးကောက်ကြတော့လေဝါရှင်တန်ကလက်မခံခဲ့ပါဘူး။ယင်းသို့ဖြင့်အမေရိကန်ပြည်ထောင်စုမှာသမ္မတများဟာနှစ်ကြိမ်မြတ်ဆက်၍ဆောင်ရွက်ရန်အစဉ်လာတစ်ခုဖြစ်ပေါ်ခဲ့ရာ20ရာစုနှစ်အတွင်းဖရန်ကလင်ရူးစဗဲလက်ထက်မှာထိုအစဉ်လာပြက်ခဲ့ပါတယ်1998ခုမှာဝါရှင်တန်ဟာနိုင်ငံရေးမှာအနားယူပြီးမောင့်ဘာနွန်တို့ပြန်၍မိမိတို့ရဲ့လယ်မြေယာမြေလုပ်ငန်းတွင်သာလုံပန်းလျက်စိတ်အေးချမ်းသာစွာနေထိုင်ခဲ့ပါတယ်1999ခုနှစ်ဒီဇင်ဘာလ23ရက်နေ့မှာမိမိနယ်မြေကိုလှည့်လည်ကြည့်ရှုရန်မြင်းစီး၍ထွက်သွားရာမှာအေးမိလာပါတယ်ထိုအေးမိသည့်ဒဏ်မှာဆိုးရွားပြင်းထန်လာခဲ့ရာနောက်တစ်နေ့ဒီဇင်ဘာ14ရက်နေ့မှာကွယ်လွန်ပါတယ်သူရဲ့အလိုဆန္ဒအတိုင်းအလောင်းကိုမောင့်ဘာနွန်မှာပင်မြုပ်နှံထားကြပါတယ်ဂျော့ဝါရှင်တန်အားရုပ်ရည်ခံညာပြီးမျက်နှာထားတည်သူဖြစ်ပါတယ်သွားလာနေထိုင်ပုံကိုကြည့်ရခြင်းအဖြစ်မာမာနကြီးသူဟုထင်ရတော်လဲစင်စစ်အဖြစ်သူတပါးကျင်နာတတ်သူဖြစ်ပါတယ်အထူးသဖြင့်ကလေးတငယ်များကိုချစ်ခင်ပါတယ်လက်တွေ့သမားတူဖြစ်တဲ့အတွက်ကြောင့်ရေးကိစ္စပေါ်လျင်မဖြစ်မနေလှုပ်ဆောင်တတ်ပါလေထို့ကြောင့်ဂျော့ဝါရှင်တန်စစ်ပွဲမှာလဲထိတ်ဆုံးငြင်းရဲတဲ့အခါမှာလဲထိတ်ဆုံးပြည်သူလူထုရဲ့အသေးနှလုံးမှာလဲထိတ်ဆုံးရောက်ရှိသူဟူ၍ချီးကျူးထောမနာပြုခြင်းကိုခံရသူဖြစ်ပါလေဂျော့ဝါရှင်တန်ကိုအမေရိကန်ပြည်ထောင်စုဗာဂျီးနီးယားပြည်နယ်ဝိတ်ဖီးမှာချမ်းသာတဲ့မြေပိုင်ရှင်မိသားစုကမွေးဖွားတာပါအသက်20မှာမွေအများပြားရသဖြင့်ငငယ်ရွယ်ရွယ်နဲ့တကြွယ်ဖြစ်လာပါတယ်။1953မှ58ထိပြင်သစ်အိန္ဒိယစစ်ပွဲများမှာလိုက်ပါစစ်မှုထမ်းပူပြီးတိုက်ခိုက်ရေးဘက်မှနာမည်ရခဲ့ပါတယ်။စစ်မှနှုတ်ထွက်ပြီးဇာတိတို့ပြန်လာကာကလေးနှစ်ယောက်မိခင်ချမ်းသာတဲ့မုတ်ဆိုးမနဲ့အိမ်ထောင်ပြုပါတယ်။သို့တော်သားသမီးမထွန်းကားခဲ့ပါဘူး။15နှစ်တိုင်တိုင်မိမိပိုင်ဆိုင်ခင်းမှာနေထိုင်လုပ်ကင်ခဲ့ပါတယ်။1984ဗာဂျီးနီးယားပြည်နယ်ပထမအကြိမ်ကွန်နတီကတ်ကွန်ကရက်မှာကိုယ်စားလှယ်တူနေဖြစ်ပါဝင်တက်ရောက်ခဲ့ပါတယ်သို့သောအင်္ဂလိပ်လက်အောက်မှလွတ်မြောက်ရန်လှုပ်ဆော်ကြိုးပမ်းသူများထဲမှမပါဝင်ပါဘူးသို့သော1985ဂျွန်လဒုတိယအကြိမ်ကွန်တီနယ်ကွန်ကရက်မှာအမေရိကန်လွတ်မြောက်ရေးအတွက်စစ်ဦးစီးချုပ်အဖြစ်အများသဘောတူကန့်ကွက်သူမရှိခန့်ကြပါတယ်တီကြည်သောဥပဒေအကျင့်ဇာရိတထူးချွန်တဲ့အုတ်ချုပ်ရည်နဲ့စစ်ရည်တို့ကြောင့်၎င်းအားအများကကူးစားကြခြင်းဖြစ်ပါတယ်စစ်အတွင်းကာလများမှာလစာမယူဘဲတာဝန်ထမ်းဆောင်ခဲ့ပါတယ်အမေရိကန်ပြည်ထောင်စုအတွက်ဂျော့ဝါရှင်တန်ရဲ့စွမ်းဆောင်ချက်များကိုကြည့်ရင်လွတ်လပ်ရေးစစ်ပွဲမှာအောင်မြင်တဲ့စစ်ကောင်းဆောင်ဖြစ်ပါတယ်အလွန်တော်တယ်လို့မဆိုနိုင်တော့လဲသူနဲ့ရင်ဆိုင်တိုက်တဲ့ရန်သူအင်္ဂလိပ်ဗိုလ်ချုပ်တို့ဉာဏ်ဖြင်းမှုများကိုကောင်းစွာအသုံးချနိုင်တဲ့အတွက်ဖြစ်ပါလေမိမိဘက်မှအထိမနာရအောင်ထိမ့်သိမ့်စွမ်းဆောင်နိုင်ပါလေထို့အပြင်မီးစီးမြင်းစီးကောင်းတဲ့မြင်းတဲ့ကျော်တူလည်းဖြစ်ပါလေဖွဲ့စည်းပုံခြေခံဥပဒေရေးဆွဲရာမှာအထွေထူးအကြံဉာဏ်ထောက်တည်မရှိပါဘူးသို့တော်ဖွဲ့စည်းပုံရေးဆွဲစဉ်အတွင်းငင်းပွားမှုများအကြားသူ့ရဲ့ကြီးမားတဲ့ဂုဏ်ရှိန်ကြောင့်သူထောက်ခံလျင်ကန့်ကွက်သူနေရတယ်လို့ဆိုနိုင်ပါလေအမေရိကန်ပြည်ထောင်စုရဲ့ပထမဆုံးတံမရအဖြစ်သူကဲ့သို့အကျင့်ဇာရိတအတွေးခေါ်အုတ်ချုပ်ရေးဘက်ဆောင်ကောင်းသူဟာတင်မြောက်နိုင်ဒီမှာအလွန်အကျိုးများတယ်လို့ဆိုနိုင်ပါတယ်။နိုင်ငံအများစုမှာထိုကဲ့သို့ယာဒူးနေရာမျိုးတွင်အရွေးခံရသူအများစုမှာအဖျားရှူးသွားလေရှိသဖြင့်ဂျော့ဝါရှင်တန်မှာအလွန်တင့်တော်မြတ်တဲ့အလွန်တင့်တော်ကောင်းမြတ်တဲ့ခေါင်းဆောင်ဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်။မူလချမှတ်ထားတဲ့အမေရိကန်လွတ်လပ်ရေးကြီးညာစာတမ်းနဲ့ဖွဲ့စည်းပုံခြေခံပါအနှစ်သာရများမပြတ်အုတ်ချုပ်နိုင်ခဲ့ပါလေ။လက်ရှိအာဏာကိုတည်ငြိမ်စွာလက်လွဲတဲ့အစဉ်လာကိုဖော်ဆောင်ပေးခဲ့ပါလေ။ထို့ပြင်သမ္မတတပ်တန်းနှစ်ကြိမ်သာထမ်းဆောင်ခြင်းဖြင့်အစဉ်လာကောင်းကိုစတင်သူလည်းဖြစ်ပါလေ။ထိုစဉ်ကဖွဲ့စည်းပုံခြေခံဥပဒေအရသမ္မတအဖြစ်အကြိမ်ရေအတွက်ကန့်သတ်မဲ့ထမ်းဆောင်နိုင်တော်လဲတူတယောက်မြတ်အာနာထူထောင်ပြီးအာနာရှင်ဆန်နဲ့အုတ်ချုပ်ရည်ဖြစ်မိကိုတွေးဆကယာရုတက်တန်နှစ်ကြိမ်သာထမ်းဆောင်ခဲ့ခြင်းဖြစ်ပါလေအခြားသောအမေရိကန်ခေါင်းဆောင်များဖြစ်ကြတဲ့ဂျွန်အဒမ်ဂျိမ်းမယ်ရီဇင်တိုမတ်စ်ဂျက်ဖာဆင်
ဘင်ဂျမင်ဖရန်ကလင်တို့ကဲ့သို့အတွေ့အခေါ်ထိုးရင်းညံကောင်းလွန်းသူမဟုတ်တော့ညာလဲစစ်အတွင်းစစ်လွန်ကာလာများမှာစံပြအဖြစ်များကိုဩဇာလွှမ်းမိုးပြီးထိမ့်သိမ့်နိုင်သူဖြစ်သူကိုမူမငင်းတာပေါ့တမရရာဒုလက်ခံရန်အတွက်မောင်ဘာနုံမနယူးယောက်မြို့တော်သို့သွားခဲ့တဲ့အချိန်ကခံစားချက်ကိုလူတကုံးအပုတ်ခံနေရတဲ့တရခံနဲ့တူတယ်လို့နောင်မှာဖော်ပြခဲ့ပါတယ်။ထိုစဉ်ကဝါရှင်တန် DC မြို့တော်မတီးရသေးပါဘူး။နယူးယောက်ကိုမြို့တော်ဖြစ်တက်မှတ်ခဲ့ပါတယ်။သူ့လက်ထက်မှာအမေရိကန်ဟာသမ္မတစနစ်ကျင့်သုံးတဲ့နိုင်ငံတစ်ဖြစ်လာတော့လဲဗရီဒရစ်ဟမ်သမ္မတအဖြစ်ကိုရောက်ရှိတဲ့အခါဂျော့ဝါရှင်တန်အနေနဲ့ပြဿနာကြီးနှစ်ရက်နဲ့ရင်ဆိုင်ရပြီးနောက်ပိုင်းမှာနောက်ထပ်ပြဿနာတစ်ရက်နဲ့ထပ်မံကြုံတွေ့ခဲ့ရပါတယ်ပထမအခက်ခဲကတော့တမရလုတ်ပိုင်ခွင့်နဲ့တာဝန်ကိုပြတန်းနိုင်ရင်ဖြစ်ပါတယ်ဖွဲ့စည်းပုံခြေခံဥပဒေအရအနှင်းထားတဲ့အာဏာဆိုသည်မှာစီမံခန့်ခွဲရေးအာဏာဟုသာဆိုထားပြီးအုပ်ချုပ်ရေးနဲ့နိုင်ငံသား၏တာဝန်များကိုလွတ်တော်ရဲ့ထောက်ခံမှုနဲ့ဆောင်ရွက်နိုင်တယ်လို့သာအကြံပြင်းအားဖြင့်ဖော်ပြထားပါလေထို့ကြောင့်မိသည့်အကြောင်းကိစ္စမဆိုလွတ်တော်ရဲ့ထောက်ခံမှုရရှိရန်မဖြစ်မနေတင်ပြရမယ့်သဘောဆောင်နေပါလေအစပိုင်းမှာအထက်ပါအတိုင်းဆောင်ရွက်ခဲ့တော်လဲအချိန်ကြာလာသည်နှင့်မျှတီးမခံနိုင်တော့သဖြင့်ရှာရှာပါပါဒေါသပေါက်ကွဲကလွတ်တော်တွင်မှထွက်ခွာခဲ့တဲ့နောက်မှာထိုအစဉ်လာချုပ်ငိမ့်ခဲ့ပါလေဒုတိယပြဿနာမှာငွေကြေးနဲ့ဗန္နာကြီးဖြစ်ပါလေတော်လည်းစစ်ပွဲကာလအတွင်းငွေကြီးလိုအပ်ချက်များကြောင့်တိုင်းပြည်စီးပွားရေးကျဆင်းကငွေကြီးတန်ဖိုးလည်းအလွန်မှနှိမ်ပါနေခဲ့ရပါတယ်။အစိုးရငွေတိုက်စာချုပ်ဘုန်းများရဲ့တန်ဖိုးမှာဥရောပတန်ဖိုးရဲ့အဆ40မြောက်တန်ဖိုးလျှော့နှဲနေပါလေ။စစ်ဘုတ်ချုပ်သာဖြစ်လို့ဗန္နာရေးပိုင်းကိုအာမတာတဲ့ဝါရှင်တန်ဟာအသက်ငယ်ရွယ်ပြီးလုံရဲကန်ရဲရှိတဲ့ဘူမူအလက်ဇန်ဒါဟော်မီတန်အားဗဟိုဘဏ်ဥက္ကဋ္ဌအဖြစ်ခန့်အပ်ကာစီမံဆောင်ရွက်စီသည်ဖြင့်တမရတက်တန်း20အပီးရာထူးမှအနားယူချိန်မှာအမေရိကန်အစိုးရငွေတိုက်စာချုပ်များမှများစွာတန်ဖိုးတက်လာပြီးငွေကြီးဖုံးပွားမှုနှုံလေကျဆင်းနေပါလေအစပိုင်းမှာဗန္နာယီလိုအပ်ချက်ကြောင့်အခွန်အတုပ်များတိုးမြင့်ခဲ့ရာနေရာတော်များများမှစူပူပုံကံမှုများဖြစ်ခဲ့ရတဲ့အတွက်စစ်တပ်နဲ့ပင်နှိမ်နှင်းခဲ့ရပါတယ်တမရတက်တန်းနောက်ပိုင်းမှာပြင်သစ်နိုင်ငံမှာအပြောင်းလဲကြီးများစွာဖြစ်လာခဲ့ပါတယ်။ဝါရှင်တန်ရဲ့မိတ်ဆွေကြီးလာဖရက်ပြည်ပြေးဘဝရောက်ပြီးစာတန်းရှင်ထွန်ဖိန်းသောမတ်စပိန်လည်းအချုပ်ကျပါတယ်။ထို့ဖြင့်မိဖက်ပြင်သစ်အရေးမှာအကူအညီပေးရတဲ့အတွက်သောမတ်ဂျက်ဘာဆင်ကတစ်ဖက်အင်္ဂလန်နဲ့စီးပွားလမ်းတင့်နေသည်ကိုမပြတ်စည်စေလိုတဲ့အလက်ဇန်ဒါဟာမီတန်ကတစ်ဖက်အငင်းပွားလာပါတယ်။ပြင်သစ်တော်လှန်ရေးမှာအင်္ဂလန်မှပါဝင်ပတ်သက်ခဲ့ပါတယ်။သို့သောဝါရှင်တန်နေဖြင့်မိသည့်ဘက်မှမရင်းရင်စီပဲမျှတစွာဆက်ဆံနိုင်ခဲ့ပါတယ်။မချေနှက်တဲ့အမေရိကန်ဆိုင်ရာပြင်သစ်တန်မတ်ကစူပူနောက်ဆက်သဖြင့်တန်မတ်ဖြစ်မှရုပ်သိမ်းရန်တောင်းဆိုရပါတယ်။ထို့ဖြင့်ရာထူးမှအနားယူချိန်မှာမိန့်ကြားခဲ့တဲ့နောက်ဆုံးနှုတ်ဆက်စကားပါတစ်ချိန်မှာတော့အမေရိကဟာစစ်နဲ့ငြိမ်းချမ်းရေးကိုကြက်ရွာရွေးနိုင်တဲ့ပြည်သူတွေဥဆောင်တဲ့နိုင်ငံဖြစ်လာမှာပါလက်ရှိအချိန်မှာတော့စိတ်ရှည်လက်ရှည်စောင့်ကြပါစို့ဆိုတဲ့အတိုင်းသူဥဆောင်ရတဲ့နုနုနယ်နယ်တိုင်းပြည်သစ်လေးကိုမဆုံးနိုင်တဲ့စစ်ပွဲများစီတို့တွားရလမ်းမှလွဲဖယ်ဇင်နိုင်ခဲ့ပါလေရာထူးမှအနားယူပြီးနောက်ပိုင်းဂျော့ဝါရှင်တန်ဟာအောင်မြင်တဲ့လူချမ်းသာလေပိုင်ရှင်ကြီးအဖြစ်ဇာတိရက်ရွာမှာငြိမ်းချမ်းစွာနေထိုင်ပြီး1999ခုနှစ်မှာကွယ်လွန်သွားခဲ့ပါတယ်။ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။